ကျိုင်းစိတ်တီမှုတော်လန်းဘော်ကချောင်းနှခွကျွာအတွင်းကိုစစ်ကောင်စီရဲ့မြေပြင်လက်နက်ကြီးအပြင်လေကြောင်းကနေထမှန်တိုက်ခိုက်ခဲ့တယ်လို့ဒေသခံပြည်သူတွေကပြောပါတယ်ဒီသတင်းကိုအောင်ခံပေးပို့ထားပါတယ်ရှင် မုံမီနယ်ကျိုင်းရုံးမြို့နယ်ကျိုင်းစိတ်ကြီးမှုလုံလန်းဘော်ကချောင်းတော့ကတရားနယ်ရက်စကန်ကိုဂရန်ဒီယိုပူအောင်တပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ပါတယ်အဲ့ဒီတိုက်ခိုက်မှုတွေစစ်ကောင်စီရဲ့တရားလုံခြုံရေးကင်းစခန်းနေနဲ့ရက်စကန်ကိုဂရန်ဒီယိုပူအောင်တပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်နောက်ဘက်တိုက်ပွဲပြင်းထန်ခဲ့ရာစစ်ကောင်စီရဲ့မှုတော်မြောက
ဒါနဲ့ဒီဘက်ပါတဲ့ပတ်ပြီးတော့အဲဘုံကြလို့ဒီအဲ့ပြောင်းရတာပဲအဲ့ဒီကျက်ကျက်ဖတ်တာတွေလာတယ်အိမ်ကြီးတော့မီးလောင်နေပြောတယ်အဲ့ဒီကျွာထဲမှာအိမ်ကြီးကစာမျိုးမီးလောင်နေအဲ့ဒီလောင်နေတယ်ဒီနေ့လည်းလောင်နေပြောတယ်လောင်နေအဲ့ဒီကျွာထဲမှာမီးလောင်နေတယ်အဲ့ဒီဘုံဘုံဝင်စစ်ပါပါကြီးလောင်နေလောင်နေရှူရလားဘယ်လိုနဲ့ပြည်ရလားပါလားလို့မီးလောင်တော့လောင်နေတာပဲနေတာကျွာထဲမှာရှိတာကြီးပစ္စည်းကုန်တော့ပေါ့ဗျာကျွာပြတ်တယ်လို့ပြောပါဘူးဘူးမလည်းမပြန်ရကြဘူးအဲ့လိုနေလက်တော့တိုက်ပွဲဖြစ်ပေါ်နေတဲ့ရှောင်းတကွာကြေးဟာအေရင်900ကျော်လူကြီး9000ကျော်နေထိုင်ပြီးနှစ်ဖက်တိုက်ပွဲတွေနဲ့စစ်ကောင်စီရဲ့မြေပြင်နဲ့နဲ့ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ပိမိနေတဲ့ဒေသခံတို့ရှိခဲ့ပါတယ်။ပိမိနေတဲ့ဒေသခံပြည်သူတွေကို GNU ပူအောင်တပ်ဖွဲ့တွေကဘေးလွာရွှေ့ပြောင်းပေးခဲ့ရပါတယ်။ဒါပြင်စကိုင်းအနေနဲ့မုံလ12နိုင်လောက်ကဒေကြောင်းကနေလာရောက်ကထပ်မံတိုက်ခိုက်ခဲ့ပါတယ်။လေကြောင်းတိုက်ခိုက်မှုကြောင့်စိုးရင်ကြောင်းလန်နေရတယ်လို့ဒေသခံပြည်သူတွေကပြောပါတယ်။လေပြတော့အဲ့လိုကြောက်တယ်လေ။ Now ဟိုခလီမူလာတာခလီ9လလောက်ပဲပြုံးမဖြစ်နဲ့9လလောက်ပဲရှိသေးရှိသေးတယ်ဆိုတော့ဟိုဟိုလက်မတီလက်မတီကနေကြားတယ်အင်ဒီပြတာလေးမြင်လို့ရှိရင်ဖြီးပြားလက်ပြားတွေတုံပြီးတော့အဲ့ဒါနောက်ပိုင်းကျတော့အိုးအဲ့လိုမျိုးဆိုလည်းအဆင်မပြေတော့ဘူးဆိုတော့ဒီဘက်မှလာရှုနေလိုက်တာ။ဟိုအဲ့လိုမျိုးကလက်မတီပြမာတွေစိတ်ပူရဲနောက်တစ်ခုကသူတို့ပြတာကတော့အဲ့လိုသူတို့လောကလည်းအခုတို့ပြတာကပြတာချောင်းတော့ပြကြတာအဆောင်ဖောက်မှလည်းပြတာလေဟိုထင်ရတော့ပေါ်ပေါ်လို့ဒီမှာပါလူငါလက်ပြချလေဆိုဒီတော့ကလူတွေကလည်းအဲ့လိုမျိုးပဲသူတို့ရပေါ်တယ်သူတို့ကြမှာစိတ်ပူတယ်သူတို့တွေလည်းရှောင်ရတဲ့မှုတွေရှိတယ်ဒီကြတာဘက်မှာလည်းဟိုမဆက်နေနေကစတင်ပြီးစစ်ကောင်တွေကလေချောင်းကပြုတ်ကူပေးတိုက်ခိုက်ခဲ့ရာပေါ်တော့ကျွော်တွင်ကတက်ဆင်းနေရောက်ကလေးငယ်နေရောက်ဘုံသာထိမှန်တေဆုံးခဲ့ရတဲ့ပြင်နေအချို့ထိမှန်ပျက်စီးခဲ့ရပါတယ်တိုက်ပွဲဖြစ်ပေါ်ရာနီးကချောင်းတစ်ခွာတောင်ကလေးမက်ထရိုရေးကျွော်ပါဝင်ကျိုင်းစည်ကြီးမှုလုံးလမ်းပေါ်ကကဒါလိုင်ကမိန်တရကုန်းစားတဲ့ကျွော်ကထောင်ထဲချီတဲ့ဒေသခံပြည်သူတွေဟာဘေးလွတ်တပြစ်တိမ်းရှောင်ခဲ့ရပါတယ်စစ်ကောင်စီကပြစ်မဲ့ရဲသားပြည်သူတွေကိုပြစ်ခတ်တိုက်ခိုက်နေတာကြောင့်နိုင်ငံတကာကလက်နက်နဲ့လေယာဉ်စီရောင်းချတာတွေရေးယူပိတ်ပင်ပေးဖို့ခင်းရက်ဖက်ဖွဲ့စည်းတွေကဒီဇိုင်းမမတ်တောင်းဆိုနေပါတယ်တရှိပါလေသူတို့လုံနိုင်တာဒါလေလက်နက်ကြီးပြစ်တာနဲ့လေယာဉ်နဲ့ပဲဆိုတော့လေသူကလက်နက်ကြီးတဲ့လေယာဉ်နဲ့ဟာလေပြည်သူတွေကိုတော့လျှောက်ပဲဥစားပါတော့ပြင်မထားပြီးတော့မှတိုက်ခိုက်တပ်ဖြတ်နေတဲ့ပုံစံမျိုးဖြစ်နေတဲ့နေအာမေမနိုင်ငံလက်ကနေတော့မှပုံမူလို့မှတိတိယယအေးအေးယူဆောင်ရွက်မှုတွေလုပ်ပေးဖို့ပေါ့နော်အထူးသဖြင့်ကျွန်တော်တို့တောင်းဆိုထားတဲ့လက်လက်နဲ့ပတ်သက်တဲ့အေးအေးယူမှုအေးအေးယူလို့ရနိုင်တဲ့အနေရာတွေကလည်းဟိုဖြစ်နိုင်တဲ့အနည်းငယ်အကောင်နဲ့ဟိုအေးအေးယူဆောင်ရွက်ပေးဖို့တော့ကျွန်တော်တို့တောင်းဆိုပေးပါတယ်ခင်ဗျာဝေမတီအနေကစာပြီး7ရက်နေ့ထိကင်းရဲ့မျိုးသားစီယုံ KNU နေမြေတဲကတက်မ3ခုဖြစ်တဲ့တက်မ1တက်မ3တက်မ6နေမြေတွင်စစ်ကောင်စီကမြေပြင်လက်နက်ကြီးပင်လေကြောင်းကနေနေတိုင်းလိုလိုပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်တန်ဃာပါဝင်ပြည်သူ၄ယောက်တေဆုံးပြီးတန်ဃာနဲ့ကလေးငယ်ပါဝင်ပြည်သူ12ယောက်ဒဏ်ရာရရှိကနေအိမ်လုံး20ထိမှန်ပျက်စီးခဲ့တယ်လို့ KNU ကထုတ်ပြန်ပါတယ်ကျွန်တော်အောင်ခန့်ပါ